Hello မင်္ဂလာပါ Cafe Memory ကနေပြန်လည်ကြိုဆိုပါရစေဒီနေ့မှာတော့ Cafe Express ဆိုအကြောင်းလေးပြောစင်တယ်ဗောနော်အကြောင်းဆိုတာတဲ့ Cafe Express ဆိုရလာအောင်လုပ်ယူတဲ့ machine တွေအကြောင်းလေးကိုပြောစင်တာဗောနော်ဒီ coffee machine တွေကိုပြန်ပြီးတော့စတင်ပြောရမယ်ဆိုရင်တော့တချို့လူတွေဆိုတီးလိမ့်မယ်Povan တို့တောင်မှ Bezera တို့တို့ပြင်းမြင်ကြလိမ့်ဒါပေမဲ့လည်းတို့ကလည်းဟုတ်ဟုတ်တယ်ဒီ Zoom တွေ့ထင်တဲ့လူတွေတွေမှာတော့ပါတယ်ဒါပေမဲ့သူ့ရဲ့အရှိမပထမဦးဆုံးExpresso machine တွေကိုတီထွင်တဲ့လူကတော့ရှိနေပါတယ်။သူကတော့ Angelo Mariando ပါ။ဟုတ်ပါတယ် Angelo Mariando ပါ။သူကသူ့ရဲ့ family background ကိုရှေ့ဦးတီထွင်တဲ့ background ကနေစဉ်းသက်လာတဲ့သူ့ရဲ့ afford ဆိုရင် Lecker Camry ရှိရပါတော့။အဖျော်ရမကာ Camry တွေကိုစတင်ဖော်ဆောင်တဲ့လူပြီးရသူ့ရဲ့အဖေဆိုလည်းအဲ့ရဲ့ Lecker Camry ကိုမှပြန်လဲ lesson ခံယူလာတဲ့လူပြီးရသူ့ရဲ့ခင်မဆိုလည်းသူနဲ့သူ့ရဲ့ညီကောင်မောင်နှမတွေစုပြီးတော့ဖွင့်ထားတဲ့ chocolate company လည်းရှိရပါတော့။ဒါကတော့သူ့ရဲ့ဒီ family background လေးပေါ့။ coffee machine ကိုစတင်ပြီးတော့ထုတ်ဖို့ idea ရလာတော့ဘယ်မှာရလာတော့ဆိုတော့သူယထာပူတာမှာယထာစောင့်နေတဲ့ coffee မှားထားတဲ့အချိန်မှာယထာကစိုက်လာတယ်။ဒါပေမဲ့ coffee ကမတောက်လိုက်ရဘူး။အချိန်မှသူစိတ်ထဲမှာနည်းနည်းလေးကတိကောင်းဖြစ်သွားတယ်။ဘာဖြစ်လို့ဆိုတော့အဲ့ဒီ1880လောက်ပိုင်းမှာ coffee တစ်ခွက်ရဖို့ဆိုရင်အချိန်က5မိနစ်ကနေ10မိနစ်လောက်ထိအချိန်ပေးရတယ်ပေါ့နော်။အချိန်ပေးရတဲ့အတွက်ကြောင့်သူ coffee မတောက်လိုက်ရဘူး။အဲ့မှသူစိတ်ကတိကောင်းဖြစ်ပြီးတော့ရထောင်းလောက်လိုက်သွားလာတယ်။ပြီးတော့နောက်တစ်ခုတိုက်ဆိုင်မှုလို့ပဲပြောရမယ်။အဲ့ချိန်တော့ရထားတွေကရင်းနှီးငွေ့နဲ့မောင်းနှင်တဲ့ရထားတွေဖြစ်တယ်ပေါ့နော်။ရင်းနှီးငွေ့နဲ့မောင်းနှင်တဲ့ရထားတွေဆိုတော့သူကနောက် idea ရလာတယ်။ဘာလို့ငါလဲဒီ coffee set တွေပေါ့နော်။မြန်မြန်ထုတ်လို့ရအောင်လို့ဒီရင်းနှီးငွေ့နဲ့ press လုပ်ပြီးထက်လို့ရအောင်ဟာလဲ set ထွင်မယ်ဆိုပြီးတော့သူ့ရဲ့ idea လည်းအဲ့လိုရသွားတယ်။အဲ့ချိန်မှာပဲ1882နောက်ပိုင်း1883လောက်မှာသူအဲ့ဒီ coffee espresso machine တွေကို starting ထုတ်ဖို့သူ့ရဲ့ project စခဲ့ရပေါ့နော်။သူ့ရဲ့ project ပြီးတာနဲ့1884မေလ16ရက်နေ့မှာပဲ Mariando ဆိုတဲ့ coffee set ကိုသူ starting ပြီးတော့မိတ်ဆက်ခဲ့တယ်။မိတ်ဆက်ပြီးနောက်ပိုင်းမှာပဲကဘာလုံးကကျော်လေးကိုအန်အောသွားတယ်အန်အောသွားတယ်လို့ဘာလုံးဆိုပုံမှန်တိုင်းဆိုရင်5မိနစ်10မိနစ်ကနေကြာနေတဲ့ coffee တစ်ခွက်ကိုသူ့ရဲ့ဆက်နဲ့တစ်မိနစ်အတွင်းမှာရအောင်ထုတ်နိုင်တဲ့အတွက်ကြောင့်တော်တော်များများလည်းအန်အောသလိုချီကျူးကြတယ်ပေါ့နော်အဲဒီမှာပဲနာမည်တော်တော်လေးပေါက်သွားတယ်ဒီသူ့ရဲ့ coffee ဆက်ရဲ့ဆိုးကျူးလို့ပဲပြောမှာနော်ဆိုးကျူးကတော့ဘာရှိတုံးဆိုတော့အခွက်ရည်နည်းနည်းလေးများသွားတာနဲ့နောက်ပိုင်းကြာရင်အလုံးမလုံးတော့တာပဲရှိတယ်ပေါ့နော်အဲဒီအတွက်ကြောင့်တော့ဟိုဒီသူရဲ့ market share အရင်ကကြီးမသွားခဲ့ဘူးဒါပေမဲ့လည်း coffee set espresso လို့ဖြစ်လာအောင်အောင်နဲ့အချိန်တိုအတွင်းမှာထုတ်လို့ရအောင်ဆိုပြီးတော့ရည်ရွယ်ချက်နဲ့ထုတ်ခဲ့တဲ့ coffee set ကတော့ Angelo Mariando ကနေစတယ်လို့ကျွန်တော်တို့ပြောရမှာပေါ့နော်နောက်ပိုင်းမှာ Bezera တို့ Povani တို့ကနေပြီးတော့အစ်မြင့်ပြီးတော့ထုတ်ခဲ့ရနေပြီးတော့ဟိုပို့ပြီးတော့တွင်တွင်ကျကျရှိလာတယ်လို့ဒါတော့ပြောလို့ရတယ်ဟုတ်ပြီနောက်တစ်ခါတတိထားမိရတခုက coffee ချစ်မြတ်နိုးတဲ့သူတွေနဲ့ coffee community ဂျားထဲမှာတော့ Angelo Mariando ကိုတော့ရန် tribute လုပ်ကြတယ်ပေါ့နော်အလုံးဆိုတော့သူကနေစတင် featuring ခဲ့တဲ့သူဖြစ်တဲ့အတွက်ကြောင့်နှစ်တိုင်းလို့ဒီ tribute ကနှစ်တိုင်းလို့ရှိတယ်ပေါ့ဟုတ်ပါပြီနောက်အပတ်မှဆက်လက်တွေ့ပါမယ် peace ပါ